အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ကာတွန်းပုံမြင် channel လေးကနေပြန်လည်ကြိုဆိုလိုက်ပါရရှင်ဒီကနေ့ပရိသတ်တွေကိုတင်ဆက်ပေးဖို့ရွှေချဲ့ထားတဲ့ပုံမြင်လေးကတော့မွေးရကြိုးမနက်တဲ့သားသမီးများဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ကျမကတော့အစစင်တင်ဆက်သူအန်နာပါနင်တို့နေ့ဆိုမရှက်ကြဘူးလားအဖေတယောက်ထဲနေပူကြီးထဲမှာအလုပ်လုပ်နေရတာနင်တို့နေ့ဆောင်ကဒီမှာအေးအေးဆေးဆေးလာပြီးတော့ထိုင်နေကြတယ်ဟုတ်လားဒီမှာနေဘာမှလာပြီးတော့ရှာရှင်နေစရာမလိုပါဘူးအဖေကိုယ်တိုင်ကပဲငါတို့ဒီမှာလာပြီးတော့ထိုင်ခိုင်းထားတာနားလေလားအဖေကပြောထားတယ်ဟုတ်လားဟုတ်တယ်ငါတို့ကအဖေကိုအကူအညီပေးဖို့ဆိုပြီးတော့သွားကြသေးတယ်ဒါပေမဲ့အဖေကပဲငါတို့ကိုအကူအညီပေးစရာမလိုဘူးဆိုပြီးတော့ညှင်းလှောက်လိုက်တာလीဒါဆိုရင်ငါတို့ကဘာလုပ်ရမှာလဲကဲတော်စမ်းမနေ့လိုမျိုးငပြင်းတွေကိုငါသိတာပဲနင်တို့အလုံးမလုံးချင်လို့တမင်တက်တက်အကြောင်းပြချက်ပေးနေရမလားကဲငါတို့အတွက်ထမင်းကျယူလာတယ်မလားပေးတော့လीအကိုဖြစ်သူကပြောလိုက်တဲ့အချိန်မှာရာသားကဒေါသထွက်ပြီးတော့ထမင်းကျကိုချပေးလိုက်ပါတယ်ပြီးတော့လေသမားဖခင်ရှိတဲ့နေရာကိုထွက်ခွာသွားခဲ့ပါတယ်။ညီကိုနှစ်ယောက်စလုံးကလည်းထမင်းကိုအားရပါရစားသုံးနေခဲ့ကြပါတယ်။သမားကပြီးသွားတဲ့အချိန်မှာအဖေရှိတဲ့နေရာကိုသွားပြီးတော့ပြောလိုက်ပါတယ်။ဖဖေရေးလာခဲ့လေထမင်းစားသုံးလိုက်ပါတော့။အေးပါဟုတ်ပါပြီ။သမီးလေးရဲ့အလောက်ကနောက်ထပ်နည်းနည်းလေးပဲလုပ်ဖို့အတွက်ကြံတော့တာလေ။သမီးလေးသွားနှစ်ပါအဖေလိုက်လာခဲ့ပါမယ်နော်။အဖေရေးကြပါတယ်။ဒါတွေကိုသမီးပဲဆက်ပြီးတော့လုပ်လိုက်ကြမယ်။အဖေကထမင်းသွားစားနေလိုက်လေ။ကဲသမီးလေးရဲ့ဒီအလောက်တွေကိုတော့ငါ့ရဲ့သမီးလေးလုပ်လို့ပဲဖြစ်ပါမလဲ။နွေရတီကြီးရာတီဦးကရန်ကိုပူပြင်းနေတာငါသမီးလေးပြပြမမှန်အလုံးလုံးလို့အသားမဲသွားလို့ရှိရင်ဘယ်လိုလုပ်မလဲအဲ့ဒီခါကျရင်တော့အသားမဲသွားတဲ့ငါရဲ့သမီးလေးကိုဘယ်သူကလက်ထပ်ချင်တော့မှလဲငမဲမလို့ပြောလိုက်တာလားအဖေရသမီးကိုငမဲမဆိုလို့ရှိရင်လည်းကိစ္စမရှိပါဘူးရပါတယ်အဖေရဲ့ဒီလိုနဲ့စကားပြောဆိုနေကြပြီးသားဖားနှစ်ယောက်စလုံးကလည်းပျော်ရွှင်စွာနဲ့ချီးမောနေခဲ့ကြပါတယ်ရမ်လောက်စီမှာတော့သားသမီး၃ယောက်ရှိပါတယ်အကြီးဆုံးကတော့အမေအလဲကဆူမေအငယ်ဆုံးကတော့ရာသားပါရမ်လာလေးအမျိုးသမီးကတော့တေဆုံးကွယ်လွန်သွားတာအချိန်အတော်လေးကြာနေပါပြီ။သူကတော့အခက်ခဲဒုက္ခဆင်းရဲတွေကိုအတော်လေးဖြတ်ကျော်ခဲ့ရပြီးသူ့ရဲ့ကလေးတွေကိုမွေးဖွားပေးခဲ့တာပါ။ဒီအကြောင်းလေးကိုတော့မိန်းကလေးဖြစ်တဲ့ရာသားကပဲသဘောပေါက်နားလည်ပါရဲ့။သူ့ရဲ့အကိုနှစ်ယောက်ဆုံးကတော့အတော်လေးကိုပြင်းကြီးကြတဲ့အလုပ်တခိုးတွေပါ။သူတို့ကဘာအလုပ်မှလည်းကောင်းကောင်းမမလုပ်ချင်းကြပဲအမြဲတမ်းစားတော့ဖို့နဲ့အိပ်ဖို့လောက်ကိုပဲတွေးနေတတ်ကြပါရဲ့။အသက်ကြီးနေခဲ့တဲ့အချိန်မှလည်းရမ်လာကတော့လေယာလွန်ကန်းတွေကိုပြပြမမှန်နဲ့လောက်ကင်နေခဲ့ရပါရဲ့။သူကတော့ဘွားမပေမန်ဆင်းရဲစွာနဲ့ပဲအလောက်ကျန်တွေကိုလောက်ကိုင်းနေခဲ့ရပါတယ်။တရမတော့ရွာတကြီးရဲ့အိမ်ကိုတောင်သူလက်သမားတယောက်ကအပြေးလွှာရောက်လာခဲ့ပါတယ်။မြေပိုင်ရှင်ကြီးရဲ့မြေပိုင်ရှင်ကြီးအမြန်ဆုံးလဲရဲကိုလိုက်ကြည့်ပါဦး။ခဏနေပါဦး။ဘာလို့ဒီလောက်တောင်မှအော်ဂျီဟေဂျယ်ရီအော်နေရတာလဲ။ဘာဖြစ်လို့လဲ။ဘာဖြစ်သွားတာလဲပြောစမ်း။အာရာမူးကိုမွေကိုက်သွားပြီနဲ့တူတယ်။သူရဲ့ပါဇက်ထဲကနေပြီးတော့အမြောက်တွေကလည်းအများကြီးပဲထွက်နေတယ်။ဘာပြောတယ်မွေကိုက်သွားတယ်ဟုတ်လား။အော်ဒုက္ခပါပဲ။ဒါကဘလို့မကောင်းတဲ့အကြောင်းတွေဖြစ်ကုန်တာလဲ။ဖျားသခင်ဒုက္ခပါပဲ။ကဲသွားကြတာပေါ့သွားကြတာပေါ့ငါတို့အမြန်ဆုံးသွားကြတာပေါ့တောင်သူလက်သမားရဲ့စကားကိုကြားခဲ့ရတဲ့အချိန်မှာတော့မြေပိုင်ရှင်ကြီးဟရီလာလ်ကလည်းသူ့ရဲ့လက်ရမြေတွေကိုချက်ချင်းပဲပြေးသွားခဲ့ပါတယ်တကယ်မှာတော့ဟရီလာလ်နဲ့ရမ်လာလ်တို့နှစ်ယောက်စလုံးကငယ်စဉ်ကတည်းကငယ်ချင်းတွေပဲဖြစ်ကြပါတယ်ကြွားချတာဆိုလို့ရမ်လာလ်ကတော့တောင်သူတယောက်ရဲ့သားဖြစ်ပြီးဟရီလာလ်ကတော့မြေပိုင်ရှင်ကြီးတို့ရဲ့သားပါဟရီလာလ်ကတော့ရမ်လာလ်ကိုအကူအညီပေးဖို့အတွက်အတော်လေးစူးစမ်းခဲ့ပါတယ်ဒါပေမဲ့ရမ်လာလ်ကတော့တငယ်ချင်းဖြစ်သူစီကနေဘာတစ်ခုမှမလိုချင်ခဲ့ပါဘူး။တငယ်ချင်းဖြစ်တဲ့အတွက်ကြောင့်မို့လို့အခွင့်ရယူရဲဆိုတာမျိုးကိုတော့သူကိုယ်တိုင်လည်းသဘောမကျပါဘူး။လယ်ထဲကိုရောက်သွားခဲ့တဲ့အချိန်မှာတော့ဟရီလာလ်ကရမ်လာလ်ရဲ့ခေါင်းကိုသူ့ရဲ့ကိုယ်ပမာတင်ပြီးတော့ငိုနေခဲ့ပါရီ။ရမ်မူတငယ်ချင်းမင်းဘာမှအရင်ကြီးလဲစိတ်ပူမနေပါနဲ့။ငါအခုပဲကားခေါ်ထားလိုက်ပြီးမင်းအမြန်ဆုံးနေပြန်ကောင်းသွားပါလိမ့်မယ်ကွာ။အားမလျှော့နဲ့နော်။မျက်လုံးကိုမဖိတ်ထားနဲ့။ငါမင်းကိုစေယုံကိုရောက်အောင်ခေါ်သွားမယ်။မဟုတ်ဘူးတငယ်ချင်းရဲ့အခုငါရှိမှအချိန်မရှိတော့ဘူး။ငါရဲ့မိမရှိကိုငါ့ကိုသွားခွင့်ပေးပါတော့သူငါ့ကိုစောင့်နေတာအတော်လေးကိုကြာနေပြီငါကမလားစီကိုသွားတော့မယ်ဖြစ်နိုင်မယ်ဆိုရင်တော့မင်းငါ့ကိုတစ်ခုလောက်ပဲအကူအညီပေးစမ်းပါကွာအေးပြောပါငါ့ကိုပြောလေဘာလုပ်ပေးရမှာလဲဒီနောက်မှာတော့ရမ်လာလ်ကလည်းဟရီလာလီရဲ့နားထဲမှာတခုခုပြောပြီးနောက်မှာတော့အဲ့ဒီနေရာမှာပဲတေဆုံးကွယ်လွန်သွားခဲ့ပါတော့တယ်နောက်နေမှာတော့ဖခင်ဖြစ်သူကိုမီးရှို့တကြောပြီးသွားတဲ့အချိန်မှာတော့တထေကြီးဟရီလာလ်ကလည်းရမ်လာလီရဲ့တားနှစ်ယောက်ဖြစ်တဲ့အမေနဲ့ဆိုမေနှစ်ယောက်စလုံးကိုခေါ်ပြီးတော့ပြောလိုက်ပါရီမင်းတို့ရဲ့အဖေကိုကြိုက်သွားခဲ့တဲ့မွေကတာမန်မွေတစ်ကောင်တော့မဟုတ်ဘူးသူကဆန္ဒရှိတိုင်းပြောင်းလဲလို့ရတဲ့အစွမ်းရှိတဲ့မွေတစ်ကောင်ပဲသူကလူယောင်ဖန်ဆင်းလို့လည်းရတယ်တကယ်တော့အနေနဲ့အဖေကသူ့ကိုတပ်ပစ်ခြင်းနဲ့ဆိုရင်တော့အနီးနားမှာရှိတဲ့ဒုတ်ကိုကောက်ယူပြီးတပ်ပစ်လိုက်လို့ရတယ်သူကဒီလိုမလုပ်ခဲ့ဘူးအရန်ကိုကျေစုတင်နေခဲ့တဲ့မွေမကသူ့ကိုစွာတစ်ခုပေးသွားခဲ့တယ်အဲ့ဒါကတော့နင်တို့ရဲ့ညီမလေးအသက်22နှစ်ပြည့်သွားခန်းကြီးကြလို့ရှင်တော့သူဘာပစ္စည်းကိုပဲထိထိအဲ့ဒီအရာကရွှေအဖြစ်ပြောင်းလဲသွားလိမ့်မယ်။ဟာဒီလာလကသူပြောစရာရှိတဲ့စကားကိုပြောပြီးသွားခဲ့ပါပြီ။ဒီစကားကိုကြားခဲ့ရတဲ့အချိန်မှာညီကိုနှစ်ယောက်စုံရဲ့မျိုးလုံးတွေကရှင်လဲတောက်ပသွားခဲ့ကြပါတော့တယ်။သူတို့နှစ်ယောက်စလုံးကလည်းချက်ချင်းပဲသူရဲ့ညီမလေးရာသာစီကိုသွားလိုက်ပါတယ်။ရာသာညီမလေးငါရဲ့ညီမလေးဘာမှအရန်ကြီးလဲစိုးရင်ပူပန်မနေပါနဲ့။
Apa yang masih ada bapak cile? Akoronia uslong sini ya beli. Akoji apa ya surale si diri mahula. Apa yang masih ada now? Akoronia uslonga ni malai tu apa pi ame? Akoronia uslonga kau kau sah sah pi maba ni malai. Hakim situ go lelo lelo sah sah tak ke yari rada karo. Akoji pi tu riya sekarang go tak ke yari cima si itu akhbari. Nampak la dengan jadu akhir cima ro ni go ni uslonga le leter ke jawari. Leter pi nama ro ni go ni uslonga le turiya apa ya si thare kamo ne su down ku jangko le pi pi ke jawari. ที่เจ้าหนี้กูอาลองตีตัวเขเรเฉยมาโรกูพี่ตัวกูสิเอไม่มาเรียกเลยตัวเย่จะอู้เดียวชาวมาลีบอกกูเชื่อใจด้วยมีอาจีพี่บอกลาเขบารีเนี่ยสลองกาเลยราดากูตัวเนี่ยเบ็ดจู่ๆขอทามีสบิเชมพี่นี่เกจาบารีราดาดิเนี่ยสบิโยงารู้เอ็มมาเบงารู้เนี่ยจู่ๆนี่เลยไหมแต่ชาบ้ามาชาบิโยพี่เสียมชีโยบูด่าสกากงไหมงาชิมาชาวมาสโลตุเดียวเทเบชีรัลีงาขอทามาบ่ทำไมจะมาชิมาเลยชาวมาลีเอาเราชีนี่อาจารย์นี่เอาไป ราดากาเลยจะมาจวดจะอูดีต่อชาวมาลีบ้าไปเนาะอะไรจะมาตัวก็ขอทำไหมราดาจะมาเนี่ยจู่ๆนี้ไหมราดากาโร่บ้ามันไม่ตีน้ำเลยเลยคลีเลียเดียวปะตัวมาการโร่ตัวมาอย่างมาเนี่ยสองก็ตัวก็เปล่าตอนชนิดไรจะเลยสบิตัวบีพี่ช่วยเนี่ยเขวารีแต่ชาติคู่สระกูโร่ตัวมากูไรเลยไม่ตีเขวบ่แต่เป็นไหมเนี่ยสองก็ยังพี่สกามยานี่เขจาร์ดว่าจะมาโลอพี่จะคู่คู่โร่เจนดีบ่เท่าอย่างเราไปเลยอะไรจะราดากาเลยส่งพี่จัดคู่ชาลัยไป ต้องลากูโกดีเอาสิมาหนิเมน่าจะต้องลากูโรตัวมาน่าจะโกดีเอาสิมาหนิเมสบิโยบ้าดิโลเน่ชาวมาเนี่ยสลงกาเลยราดาโกตัวเล็กยูไซบีสาวชาวปีเกจาวารีตัวเจ้าเนี่ยตัวบ้าน่าสมาร์โรราดาแต่นั่นสัตว์เนี่ยพี่เมเชงโกยาวชิโลลาเกบาบีน่าสนนัยทัวตัวเขเรเฉยมาเบอาลงกาเลยราดาเอแต่นั่นสัตว์เนี่ยพี่มวยเนี่ยจวะเกย์โมกุเขเปเกจาวารีจีน่ามาโรเกราดาอากูโรโฮเอ็งต้องลาที่เอ็งต้องลาเนี่ยอาริการโรจอยไลบาร์โร อะไรก็ปุ่ยที่นี่อาศัยอยู่นี่อารมณ์เนี่ยแบบจู่ๆนี่อารมณ์เนี่ยอะไรแต่นั่นสัตว์เนี่ยพี่ตัวบีมเขาละขนาดนี้บ่จ้าบลูเล็กที่ไหนมาเลยงาโกจีซองเลยงาก็โกจีพายานี่เนี่ยงาเนี่ยมาเลยก็สาวชาวปีอย่างงาจะเอาไปงาไปตัวก็ขอท้าเลยไหมไม่อยากบ้าที่นี่อะไรไม่ได้เอาเทสฟรีอารมณ์ชุดตัวเราโกงาก็ทายจีนี่ไม่รู้ที่นี่อะไรเชื่อใจว่าจะเกี่ยอะไรที่มารอราดาตัวเล็กก็อ่ะเดี๋ยวตัวเขวารีตัวมาบริพยานี่อะไรสระโกเล
ลาดาเอชอดีพังกว่ากูขนาดเราไกลไล่สมองกว่า ราดาเอชอดีพังกว่ากูขนาดเราไกลไล่สมองกว่าราดาก็อเมทเดียร์และเทมาการ์ดเรียนพังกว่ากูชูไล่ไปอเมนต์เก็บไว้อันนี้พังกว่าก็พามาจะเอาเลยมาตัวเก็บไว้อเมทสมิธเนี่ยตัวเรียนไม่มาเรียกหรอบาร์เรียพี่เนี่ยเลสรากูชัดเจนไปทั้งบ่าวน้าเลยตัวเก็บไว้ตัวก็รอเลสอาการอะไรเลสรากูชัดเจนน้าเลยตัวเก็บไว้เลี้ยวสโลงก็เลยก้นหน้าผู้กบยันทุนเก็บไว้ที่น้ามารอพอพี่จ๋าเลยกูเย่บาร์เรียพี่เนี่ยเลย ยังไม่เอาเลยจะคุกคุกเบี้ยวเจ้าจะมาเอาบาร์เรียพี่เนี่ยเลยสรากูบาร์จะคุ้มมาหนามเลยรบุแต่ชาอะไรเดียวชาอะไรเดียวงานไงเองกูเปียโนเมเนียกูเนี่ยไปจู่ๆเนี่ยแกไรเดียวเขาเหรองาบอกให้สอนเนี่ยตัวกูงาชิมาขอท้ามาเลยกูมาเดียวอารมณ์ก็เลยตีตัวบีสรองาตัวมขอท้าไหนเดียวบุเขาไปได้ยังแต่สโลชินอ่ะเนี่ยเพื่อนดูเอ็มมาเมื่อกูเซ็งงาสาบีโดนเนี่ยลมยาเราบุเอ็งก็เลยชัดเจนทว่าตัวอะไรเดียวอ่ะกูบอกไปรู้เลยจะมาเพื่
ီးငါတို့ကအခုချိန်ထိနင်းကိုကျွေးမွေးပြုစုစောက်ရှောက်လာခဲ့ပြီးတာပဲရာသားကကိစ္စတွေအားလုံးကိုသဘောပေါက်နားလည်သွားခဲ့တဲ့အချိန်မှာတော့သူမတော်တော်လေးကိုကြိုးကျေသွားခဲ့ပါတယ်ဒီအချိန်မှာတော့သူမကိုယ်တိုင်ကလည်းသူမရဲ့အကိုရင်းနဲ့လုံးဝကိုမနေချင်တော့ပါဘူးသူမငိုနေနဲ့အင်ကျဲကနေအပြင်ကိုထွက်လာခဲ့တဲ့အချိန်မှာတော့အင်အရှိမကားကြီးနဲ့ရောက်နေတဲ့ဦးလေးဟရီလာကိုသူတွေ့လိုက်ရပါတယ်ဦးလေးရေဦးလေးကြီးကြည့်စမ်းပါဦးကျမရဲ့အကိုတွေကကျမအပေါ်ကိုဘယ်လိုမျိုးလှုပ်ခဲကြလဲဆိုတာကိုကြည့်ပါဦးကျမဖြေရှုံးတော့မှမယုံနိုင်ဘူးသိပါတယ်တမီးလေးရေသိတယ်ဒါရီအားလုံးကိုကြိုသိနေခဲ့တယ်ဒီလိုဖြစ်မယ်ဆိုတာကိုသိလို့ကားနဲ့ဒီမှာစောင့်နေရပေါ့ကဲလာဒီနေ့ကစပြီးတော့နေငါနဲ့အတူတူငါ့ရဲ့အိမ်မှာလိုက်နေရမယ်နေကငါ့ရဲ့ချွေးမလေးအဖြစ်နဲ့ငါ့ရဲ့အိမ်မှာလိုက်နေရမှာငါ့ရဲ့သားလေးဖေမတ်ကအရန်ကိုတော်ပြီးတော့ညံကောင်းတဲ့ကောင်းလေးတယောက်ပဲတမီးနဲ့ငါ့ရဲ့သားလေးကိုလက်ထပ်ပေးမယ်ဆိုပြီးတော့ဦးလေးနဲ့တမီးရဲ့ဘေးနှစ်ယောက်စလုံးကနေတော့မွေးဖွားလာခဲ့တဲ့အချိန်ကလေးကဆုံးဖြတ်ချက်ချထားခဲ့ကြတာငါတငယ်ချင်းရာမလာကတော့သူ့ရဲ့တမီးလေးအတွက်အရန်ကိုစိုးရင်ပူပန်တော့ကရောက်နေခဲ့တာသူနောက်ဆုံးကွယ်လွန်တော့မဲ့အချိန်မှာတော့သူ့ရဲ့တမီးလေးအတွက်ပဲစိုးရင်နေခဲ့တာငါရဲ့တမီးလေးရာသားကိုဂယူဆိုင်ပေးပါကွာငါမရှိတော့ဘူးဆိုရင်တော့သူတယောက်တည်းဖြစ်သွားလိမ့်မယ်ငါတို့အမြန်ဆုံးပဲငါရင်ကချွေးမလေးအနေနဲ့တော်ဆလိုက်ပါမယ်ဘာမှအရန်ကြီးလဲစိုးရင်မနေပါနဲ့ငါတို့ကိုတသက်လုံးစောက်ရှောက်ပေးမှာပါငါမင်းကိုအများကြီးကျေးဇူးတင်ပါတယ်တငယ်ချင်းရဲ့
Ani no nga ka le ni ye ako re ko sana shi dai pyaung le lo ya re mwe ma ta khaw ye paw mye ne hle sa ka da. Tharo ka le nga hle sa ra ko yong twa ka ja re li. Di naw ma phyet phyet ka re ya re akon long ko do nga ye tamii le le ti ma ba. Tamii atat ma phyet di re twa 22 ne pye mae a chein thi ko u le ka saung ni ka da. Ra ta ko kaisa re a lo ma pya pi twa re a chein ma do hari la ka le tu ka ne kho twa lai ba re. Shwa ma shi de phya cha ma phe mal ka do ra ta ko saung ni ka ba re. Mingala saung bo twa le pyin sin tha bi ba bi.တော်ပြီသမီးရေမငိုတော့နဲ့ဒီနေ့အစပြီးတော့ဦးလေးကသမီးရဲ့ရခတိဆိုရင်လည်းဟုတ်တယ်အဖေဆိုရင်လည်းဟုတ်တယ်ဘာမှလည်းအရန်ကြီးစိုးရိမ်မနေပါနဲ့ဖခင်သခင်ကပေးချလို့ဦးလေးတို့အိမ်မှာအားလုံးရှိတယ်သမီးလေးအိမ်ကိုရောက်လာလို့ရှင်တော့မိသားစုဝင်တွေအားလုံးပြောရမယ်ဆိုတာကိုသိတယ်သမီးလေးကအရန်ကိုတော်လုံးနဲ့ခလေးဖြစ်တဲ့အတွက်သမီးရဲ့အဖေကလည်းအမြဲတမ်းကောင်းချီးပေးနေမှာပါနောက်ထပ်တင်ဆက်ပေးသွားမယ့်ပုံမြင်လေးကတော့အိမ်ထမင်းဟင်သာကြိုက်တတ်တဲ့ရခမဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ရှာလီနီမတိခဲ့တာတခုကတော့တယောက်ခမကအိမ်မှာလောက်ထားတဲ့အစာအသောက်တွေကိုအရန်ကြိုက်နှက်တတ်တယ်ဆိုတာကိုပါတော်ယုံတာယုံကြိုက်နှက်တတ်တာမဟုတ်ပဲအတော်လေးကိုကြိုက်နှက်တတ်ကြပါအိမ်မှာထမင်းဟင်းနေ့စဉ်ချက်ပြုတ်နေရတာကကိစ္စမရှိပေမဲ့အချင်းတဲတဲ့အချင်းထီတော့မှကိုယ်တိုင်ပဲလုပ်ရမယ်ဆိုတာကိုတော့သူမမသိခဲ့ပါဘူးတနတ်ချင်းတွေကိုလည်းအိမ်မှာပဲကိုယ်တိုင်သူတို့ကလုပ်ကြရပါတယ်ရှာလီနီကတော့တခေါက်မှအချင်းမသိဘူးပါဘူးမင်္ဂလာမဆောင်ခင်တုန်းကတော့ရှာလီနီရဲ့မိဘအိမ်မှာရှာလီနီရဲ့အမေကဈေးထဲမှာရောင်းတဲ့တနတ်ချင်တွေကိုပဲဝယ်ပြီးကြွေးခဲ့ပါရီ။အဲဒီအတွက်ကြောင့်ရှာလီနီကလည်းသူ့ရဲ့အိမ်မှာတရားသည့်တနတ်တိတ်တာကိုဘယ်တော့မှမမြင်ခဲ့ဘူးပါဘူး။အမေ၊ကျမအခုဘယ်လိုလုပ်ရမလဲ။ကျမရဲ့ခမကအခုကျမကိုတရားသည့်တနတ်လောက်ခိုင်းနေတယ်။ကျမလုပ်တဲ့တရားသည့်တနတ်ကိုပဲစားခြင်းနဲ့ဆိုပြီးတော့လည်းပြောနေတယ်။တမီးလေးရှာလီနီ၊တမီးလည်းသိရပဲမဟုတ်ဘူးလား။အမေတို့အိမ်မှာတော့ကဆိုရင်တော့အမေကတနတ်ချင်ကိုဈေးကနေပြီးတော့ပဲဝယ်ကြွေးခဲ့တာလေ။အမေကိုယ်တိုင်လည်းတခါမှမလုပ်ဘူးလုပ်လည်းမလုပ်တတ်ဘူးတခါတလေသူများအိမ်မှာတနတ်ချင်လုံးနေပြီဆိုလို့ရှင်လေအမေကအမေအတွက်ပိုလုပ်ခိုင်းလိုက်တာပဲတကယ်လို့ငါအခုဈေးထဲကနေတနတ်ချင်တွေဝယ်ပြီးနင်းစီကိုပို့ပေးမယ်ဆိုရင်လေစားကြည့်တာနဲ့အရသာကိုချက်ချင်းတိသွားလိမ့်မယ်မဟုတ်တာအမေရဲ့အဲ့လိုမျိုးဆိုလို့ရှင်တော့ဘယ်အဆင်ပြေပါမလဲအမေတိသွားလို့ရှင်တော့အကြောင်းမရှိဘဲနဲ့အိမ်ကိုဖုန်းဆက်ပြီးစကားပြောနေတယ်ဆိုပြီးတော့ပြဿနာရှာလိမ့်မယ်ဒါဆိုရင်အမေကျမဖုန်းချလိုက်တော့မယ်နော်ဟိုမှာကျမကိုခေါ်နေပြီချွေးမလေးရှာလီနီရဲ့အပြင်ခဏလောက်ထွက်လာခဲ့စမ်းပါအောင်ဒီမှာအမေတရက်တီအစိမ့်တွေအများကြီးဝင်လာခဲ့တယ်ဒီတရက်တီတွေအကုန်လုံးကိုတတိချာရေးဆေးပြီးတော့နေပူလှမ်းထားလိုက်နော်ပြီးတော့နော်မဆလာတွေကိုဘယ်လိုပုံစံထည့်ရမလဲဆိုတော့ကိုလည်းနင်းကိုယ်တိုင်ပဲကြီးကြပ်ပြီးတော့လုပ်လိုက်ဒီတရက်တီတွေကိုအနည်းဆုံးကီလို20လောက်တစ်ခါတည်းတိတ်ပြီးတော့တင်းချရမယ်ပြီးတော့အမေတို့ရဲ့အိမ်မှာထုံတန်းဆင်လာတစ်ခုရှိတယ်အဲ့ဒါကချွေးမအစ်စ်လေးအိမ်ကိုရောက်လာပြီးပထမဦးဆုံးတနတ်ရှင်တိတ်ပြီးသွားတဲ့အခါချွေမျိုးအတိုင်းဝိုင်းတွေအကုန်လုံးစီကိုအဲ့ဒီတနတ်ချင်ကိုပို့ပေးရတယ်။ချွေမလေးတိတ်ထားတဲ့တနတ်ချင်ကိုဆွေမျိုးသားချင်းတွေအားလုံးကစားပြီးတော့ချီးကျူးနေတဲ့နော်။အဲ့ဒါကြောင့်ကောင်းကောင်းလေးလို့ကြားလာ။အမေတို့ရဲ့အိမ်မှာလည်းအမျိုးထဲမှာရှိတဲ့တခြားသူတွေအကုန်လုံးရဲ့ချွေမလေးတွေကတနတ်ချင်တိတ်ပြီးသွားတဲ့အခါပို့ပေးကြတယ်။တကယ်ပါပဲအားလုံးလို့တဲ့တနတ်ချင်တွေကတကယ်အရန်ကိုအရသာရှိပြီးတော့စားကောင်းတော့နေ။အဲ့ဒါကြောင့်အမေဖြစ်စေချင်တာကတော့အမေရဲ့ချွေမလေးကလည်းအားလုံးအရှိမအပြောမခံရဘဲနဲ့ကောင်းတဲ့စကားတွေကိုပဲနားထောင်ရစေချင်တယ်။ချီကျူးတဲ့တွေကိုပဲအမေကြားချင်တယ်။အဲဒါကြောင့်တနတ်ချင်တိတ်မယ်ဆိုလို့ရှင်တော့ကောင်းကောင်းလေးအရသာရှိအောင်လုပ်နော်။ဟုတ်ကဲ့ပါအမေကောင်းပါပြီ။ကဲတနတ်ချင်ကတော့ညနေမှာအေးအေးဆေးဆေးလုပ်လို့ရတယ်။အခုဒီတရက်တီတွေအကုန်လုံးကိုနေပူပြထားလိုက်။ဒါဆိုလို့ရှင်တော့လောက်ဆရာရှိတဲ့အလုပ်တွေအကုန်လုပ်ထားလိုက်နော်။အမေအပြင်ခဏသွားလိုက်အောင်မယ်။အမေလင်ကြီးမတယောက်ရဲ့အိမ်မှာနောက်တစ်ပတ်ဆိုရင်တော့ဖျားပွဲတစ်ခုကျင်းပဖို့အတွက်ရှိတယ်။အဲ့ဒါဘလို့လုပ်ပေးရမလဲဆိုတာသူ့ကိုစကားတော့ပြောရအောင်မယ်။ပြီးရင်လိုအပ်တဲ့ပစ္စည်းတွေအားလုံးဝယ်ဖို့အတွက်အမေတို့ဈေးကိုလည်းခဏလောက်တွားကြရအောင်မယ်။အမေအိမ်ကိုပြန်လာရင်းနဲ့ညနေဆောင်သွားမှဆိုတော့အဲ့ဒီအချိန်အတွင်းတနတ်ချင်တွေအားလုံးကိုတေချာလုပ်ထားလိုက်နော်။ဒီလိုနဲ့ရှာလီနီရဲ့ရခမဖြစ်သူကတော့တိုလင်းမအိမ်မှာဖျားပွဲရှိတာကိုကုညီလောက်ကင်ပေးဖို့အတွက်ချော့ခွာသွားခဲ့ပါတယ်။ဒီအချိန်မှာရှာလီနီကတော့အတော်လေးကိုစိတ်ညစ်နေပါပြီ။ရခမဖြစ်သူကတော့သူမရဲ့အရှိမတရက်တီးတွေအများကြီးကိုပုံပေးသွားခဲ့ပါတယ်။သူမဓာရီကိုဘာလို့ရမှာလဲတကယ်လို့ငါသာတရက်တီတနံဘယ်လိုလုပ်ရတာလဲဆိုတော့ကိုသိလို့ရှင်တော့ကျင်းစီပေါင်းနဲ့ကိုကူညီပေးပါရယ်ငါတော့အိမ်မှာတရက်တီတနံမပြောနဲ့လက်ဖေးတစ်ခွက်ဖြော်ဖို့ကိုတော့မှအမေဘက်ကိုပဲကြည့်နေရတယ်ဒီတော့ငါကမိဖို့ချောင်ထဲမှာလုပ်တဲ့အလုပ်တစ်ခုမှမလုပ်တတ်ဘူးငါသာမင်းကိုအကူအညီပေးနိုင်မယ်ဆိုလို့ရှင်တော့တော်တော်လေးကိုကောင်းပါပဲဒါပေမဲ့ငါကဘာမှမလုပ်တတ်တော့ဘာမှလည်းအကူအညီပေးလို့မရဘူးမနက်ကနေပြီးတော့နေလေဖြစ်နေပါပြီရှာလီနီကတရားသီးတွေအကုန်လုံးကိုလှီးဖြတ်ပြီးတော့အချောက်ခံထားခဲ့ပါရီအခုချိန်မှာသူဒီတရားသီးတွေကိုဘာလို့ရမလဲဆိုတာလုံးဝနားမလည်ပဲဖြစ်နေခဲ့ပါရီဒီနောက်မှာတော့သူမဒီပုံစံအတိုင်းပဲထိုင်နေခဲ့ပါရီသူမအချိန်အကြာကြီးထိုင်ပြီးတော့စဉ်းစားနေခဲ့ပါရီရခမဖြစ်သူအင်ကိုပြောင်းလာတဲ့အချိန်မှာတရားသီးတနံမလုပ်ပဲနဲ့ထိုင်နေတဲ့ရှာလီနီကိုတွေ့ရင်အဆူခံရတော့မှာပါ
ชาวข้าบอกเองงาพาเราอย่ามาเลยสระกูลงว่าจะแค่น้ำเลยหรอบุไม่ยารองงาโก้ที่อดีตนั้นเราสบิโอพี่อะไรเจ้อากูเคยทาร์เรที่อดีตนั้นเรียกงงงาพาเราอย่ามาเลยงาวิดีโอจีวิดีโอเลยเราเลยจะมาหาบ้าบุเป้วิดีโอก้างาโก้ก้ามมือสองเต็มพี่อะไปไหนมาเลยตะคุบีตะคุบวิดีโอเรจีเนี่ยของใกล้ลาบีงาตะคุบคุมาช่วยตัวเราเชนอปูสู้ตัวเลยไหมชาลินีก้าเซ็งยี่บีทายนี่แกได้ใช้มาเป้ตัวขัดที่พี่ตู้เจ้าลาเขวารีใช่มาเลยอากู แต่ยาดีตนะเราพอจะเปลี่ยนเส้นนี่ละแต่ยาดีตนะเราพอจะแต่ยาดีแบบนี้จีบมาช้าก็ได้สิยานี่แต่เนี่ยเดี๋ยวเขามาเผาตัวนี่อะไรอภิเมียจะให้เองกูตัวบาร์เลยพยายามไปจะเปลี่ยนเส้นเป็นสีอาชีโลบาร์เลยอภิก็แต่ยาดีตนะเทมาเทเรมาสลาเรโกตัวเองนี่ละจะมาโกไปเลยปะปีโรจะเนี่ยมาสลาเรโกลงโกเท่าไหร่เนาะอันนี้เมียไปติดที่ชามาสลาเรอาลงโกเทแต่คู่มาโลราโชรามาเพี้ยเส้นเนี่ยติดชาใจเชิงบีเทจ้าละ แต่ยาดีตนะเทมาก็มาสลาเรโกเป้าหมายอาจารย์เทพบุษย์เชนชี้จีเลยแต่แกลูมาสลาเทียดคุกคุมหาเงินตัวลูกเชนอ่ะแต่ยาดีตนะก็ลงว่าชาดาพี่ตัวเลยไหมจานเอ๋พี่อภิก็แต่ยาดีตนะเล่าใจจ้าละจ้าบ่งาก็แต่ยาดีตนะโกแต่ติดชาเล่าใจเจ้จานเอ๋เนี่ยพ่อมาก็ดีจ้าหนุ่ยเนี่ยก็มาพี่อภิเขียบุละมาดีงานเนี่ยแล้วจะบีดีเองก็มาทำเอาจงยอมละแกเรียกใช่ไหมงานเอ๋เมก้าตัวโกแต่ยาดีตนะเล่าข้างเคเร แต่แม่มาตีเงาพี่พี่เขยรักกันตัวก็มาเล่าจะพูดเลยที่ที่นั่นเป็นร้องก้ามาเลยมาเล่าแค่ตัวมีอยู่แล้วเลยเส้นพี่มามาเข้าพูดเลยที่ใครสักคนร้องงานนี้ยังส่งกับเพื่อนทุกมาตีอย่างพ่อเกิดทักเขยจ้าเลยที่จังก็ร้องรับวิ่งตีอย่างเข้าพูดที่นี่ช่วยมาเลยเงาไม่รู้ที่เลวเช่าก็พี่พี่อะไรจ้าแต่แค่พี่นี่อะไรพี่ก็แต่ที่นั่นเล่าจะจ้าละถ้าสโลชินอ่ะที่แต่ที่นั่นก็เลยเล่าไปบ้าละทำไมใจพี่ยังไม่สโลชินอ่ะจะมาไม่บ้าไอ้มา
lo ya le so ra ma ti bu a ra chang be jama a jaw le ko sai nyet pi lo thai ni da ravi a chang ko ro a phe le ti ye ma ho la tu ka ro di lo twe ko be do ma lo chin na ma ho bu kha wei ma be ni ni da che su pyu pi lo jama ye di lo ko a ku nyi pe lo ya ye a ku nyi pe ba la a phe ye be tu ma ko pyan pi lo ma pyo pya ba ne ke di lo le be ma la da ro a yin a lwe ko lo ne kaisa be a myan song ma sala ri a long ko a myan song shu la ke nga a chain khana a twe ma be ti ya di tana ko lo pe lai lo ya de ha a phe တရားဒီတနာတွေထိုင်ပြီးတော့လုံနေရလားကဲတားလေးရေမင်းကအမှန်အတိုင်းသိသွားပြီဆိုတော့မင်းသိအောင်တခုပြောပြလိုက်အောင်မင်းနှစ်စိတ်နှစ်တိုင်းမင်းတို့အိမ်မှာနေ့တိုင်းတရားဒီတနာကိုမင်းရေရှက်ရင်နဲ့လက်မဆုပ်ဆုပ်ပြီးစားနေကြတဲ့တရားဒီတနာတွေကမင်းရဲ့အမေလှုပ်ထားတာမဟုတ်ဘူးအဲ့ဒါအားလုံးငါလှုပ်ထားတာပြီးသွားရင်တော့မင်းရဲ့အမေကနမဲကောင်းဝင်ယူသွားတာဆွေမျိုးအတိုင်းဝိုင်းတွေအကုန်လုံးကလည်းသူလှုပ်ထားတယ်လို့ပဲထင်နေကြတာလीရှာလင်းလေးနဲ့တရားခေါ်တီဖြစ်တော့ကစကားတွေပြောနေနေပဲတရားဒီသနာကလှုပ်လို့မပြီးသေးပါဘူး။ဒီအချိန်မှာပဲမာတီရောက်လာခဲ့ပါတယ်။သူယောက်ျားကအေဂန်နဲ့မှထိုင်ပြီးတော့တရားဒီသနာတွေလုံးနေရကိုတွေ့ခဲ့ရတဲ့အချိန်မှာဒေါသအရန်ထွက်သွားခဲ့ပါတယ်။အဖေရောက်လာပြီ။အမေပြန်ရောက်လာပြီ။ဒုက္ခပါပဲ။ဒေါသထွက်တော့မလားမသိဘူးနော်။ချွေးမလေးရေမကြောက်ပါနဲ့။ဘာမှကြောက်စရာအကြောင်းမရှိပါဘူး။ तू ဘာမှပြောမှမဟုတ်ဘူး။ချွေးမလေးရှာလင်းနီ။ငါနဲ့ကိုတရားဒီသနာလှုပ်ခိုင်းခဲ့တာလी။ချွေးမအစ်တကပဲအိမ်မှာတရားဒီသနာလှုပ်ရမယ်လို့ပြောထားခဲ့တယ်မဟုတ်လား။ဒါဆိုရင်ဒါရီအားလုံးကဘလို့ဖြစ်နေရတာလဲချွေးမအစ်တလေးကတရက်ဒီတနာလောက်ရမယ်ကိစ္စကိုရှင်ကဘာထိုင်လုံနေတာလဲရှင်ဖယ်လိုက်စမ်းပါချွေးမလေးကိုယ်တိုင်ပဲလှုပ်စေချွေးမလေးရေငါနဲ့ကိုအလုပ်တစ်ခုလေးပဲခိုင်းခဲ့တာဒီအလုပ်လေးကိုတော့မနေရပြီးဆောင်အောင်လို့မလုပ်နိုင်ဘူးလားနည်းနည်းပါပါအိမ်မှာရှိတဲ့လူကြီးတွေကိုလေးစားရောက်ကောင်းမှန်သိစမ်းပါနင်းဒီအိမ်ကိုရောက်လာတာအခုမှတိတ်တောင်မှမကြသေးဘူးဒါတော့မနေရငါရဲ့စကားကိုမသိကြေးချုံပြူပြီးတော့လှုပ်ချင်တာလှုပ်နေတယ်ရှေ့ဆက်ပြီးတော့နင်းဘာတွေဆက်လုပ်မလဲဆိုတာကိုတော့ငါလုံးဝနားမလဲတော့ဘူးနေရငါ့ရဲ့စကားကိုဂရင်းမဆိုင်တာပဲဒါကတော့နေငါ့ကိုလေးစားမှုမရှိဘူးဆိုတာကိုပြသလိုက်တာတော်စမ်းပါမာတီရဲ့မင်းကလည်းဘာတွေပြောနေရလဲခဏလောက်လဲနားပြီးတော့စကားကိုပြောစမ်းမအောင်အမှန်တရားကိုလည်းမသိပဲねရှာလီနီကအယံအကိုဝန်းနေပြီးတော့မျက်ရည်တွေစီချနေခဲ့ပါတယ်တကယ်တော့မေရှာလီနီကတရက်ဒီတနတ်မလောက်တတ်ဘူးသူ့ရဲ့အိမ်မှာလည်းသူဒီတရက်ဒီတနတ်ကိုတခါမှမလောက်ခဲ့ဘူးသူတို့အိမ်ကလူတွေကလည်းဈေးရဲကနေပဲအမြဲတမ်းဝယ်စားခဲ့ကြတာအမေရဲ့အမေဒီအကြောင်းတွေတစ်ခေါက်လောက်ရှာလီနီကိုမေးကြည့်လိုက်တာမဟုတ်ဘူးလာရနဲ့သူ့ကိုစုပဲစုနေတယ်။မာတီမင်းကိုယ်တိုင်လည်းသိတာပဲ။အရင်တုန်းကဆိုလို့ရှင်တော့မင်းကိုယ်တိုင်ကလည်းဘယ်တော့မှအချင်းတိုက်တဲ့နီးတွေကိုသိခဲ့တာမဟုတ်ဘူးလေ။ဘယ်တော့မှလည်းလုတ်ခဲ့တာမဟုတ်ပဲနဲ့။မင်းလက်ထပ်ပြီးဒီအိမ်ကိုရောက်လာတဲ့အချိန်မှာမင်းရဲ့ပြဿနာတွေအကုန်လုံးငါ့ကိုမင်းကပြောပြခဲ့တယ်။အိမ်မှာအားလုံးကတနတ်ချင်းတိုက်တက်ပေမဲ့မင်းတယောက်ပဲမလုတ်တတ်တာဆို။အဲဒါကြောင့်အမြဲတမ်းငါ့ကိုပဲတနတ်ချင်းတွေတိုက်ခိုင်းခဲ့တယ်။ငါတို့လက်ထပ်တဲ့အချိန်ကစပြီးတော့အခုဆိုရင်နှစ်ပေါင်းများစွာတော့မှကြာမြင့်နေခဲ့ပြီ။အခုချိန်ထိဒီအိမ်မှာတနတ်ချင်းတိုက်နေခဲ့တာကဘယ်သူလဲငါပဲမဟုတ်ဘူးလားနင်းနေရာမှာရှာလီနီချွေးမလေးကိုလည်းနားလဲပေးလိုက်စမ်းပါ
Tuga le aku cima, ni ni aku piang tua rabeli. Tuga tenat cima tadi dapu serap apa cile, ngaruh tu aku kunyi piang mabo. Tapi piene tu le tenyu tua le me. Cima le dah kau kau tenat cima tadi tua le solusi le kau nabeli. Di ni asa video di laut juga ngah tapi video laut siam lu rabu ngah cima le aku lesen kau amui pelu yari. Tak solusi ni le cima le laut hari ya dah si le tenat cima aku ASC sa tau lu yari bo. Cima le shali ni ka tenat cima kau kau tadi tua le me lu ngah lu aku yang jie. อะไรจังงาการอชิมาลีกูตั้งนั่งเชียงกงกงตีเจ้าอ่างลูกตะขาเร่ตีนไปไล่จอมีตาส่วนน้อเมย์ไงสกาโกน่าทำมาละเลิกจีนารีเลิกปีโดอาณาจักรโอเฮนีเอามาละสุรากรอเส้นสารหลายเชียงเปียร์สกาวรีกาตะเคียนมาบาร์เร่จม่าเนี่ยชิมาลีกูน่าเล็บเกตินะตามมาบาร์เร่ชิมาลีชาลีนี่เอเมย์มาด้วยเอเมย์มาตามมาบาร์เน้อจม่าตั้งนั่งเชียงกูตีเจ้าตีเจ้าตีอยู่บ้านเมย์ปีตัวน้อจม่ากางส่งลูกไปบ้านเมย์เพื่อสิการีตั้งนั่งเชียงตีนี่ตีอยู่ไล่เมย
ောင်းဆောင်တိုက်တက်သွားခဲ့ပါရီ။နောက်ပိုင်းမှာတော့သူမကိုယ်တိုင်ပဲအရာသာရှိတဲ့တနတ်ချင်းကိုလှုပ်ခဲ့ပါရီ။အရာကတကယ်အရန်ကိုအရာသာရှိလွန်ပါရီ။ရှာလင်းနီလှုပ်ထားတဲ့တနတ်ချင်းကိုတော့အိမ်သူအိမ်သားတွေနဲ့ဆွေမျိုးတွေကလည်းသဘောကျခဲ့ကြပါရီ။ဒီဗီဒီယိုလေးကိုကြိုက်နေတဲ့ဆိုရင်တော့ကျမတို့ရဲ့ channel လေးကို like လုပ်ပြီး subscribe လုပ်ပေးခဲ့ပါဦးနော်။